ညာရယ်တော့ဆုံးနဲ့ပတ်သက်ပြီးလဲပြောတယ်တော့ဒီဒီပါလီကိုမဲပေးလို့တော့ဆန်းစုကြီးမဲပေးရင်သူကကောင်းမှုသွားပေးဒီမှာပေးတော့တော့ဆန်းစုကြီးကလာလို့ဝင်မပေးရင်ကောင်းမှုသွားပေးအဲ့လိုမျိုးပြောတာအော်အဲ့ဒါကဘယ်လိုပြောတာအဲ့ဘယ်လိုဆုံးနဲ့ပြောတာဆုံးနဲ့အဲ့ကိုသိန်းစုပေးတော့တယ်သိန်းစုကမလုပ်ပေးနိုင်ပါဘူးဒီမျိုးမှလည်းနေတဲ့ကောင်မဟုတ်ဘူးနှစ်နဲ့ဆယ်လောက်ရှိပြီပြောင်းနေတာထောင်တော့ဘာမှလုပ်ပေးလို့မရဘူးဒီကပါသေးလူမျိုးရဲ့ဆိုသိန်းစုကလူမျိုးဖြစ်တဲ့လူမျိုးရဲ့ဘာမှနားလည်ရမှာမဟုတ်ဘူးသူတို့လွတ်တော့ကိုယ်တိုင်လောက်ဆန်းစက်နှလုံးပိုင်တယ်ဒီမျိုးတည်းလည်းအများကြီးလုပ်ပေးခဲ့တယ်အဲ့လိုလိုမျိုးမယ်တယ်ခင်ဗျာဒီလိုလိုမျိုးတွေသွားထည့်တော့ဘာဖြစ်မှာလဲဒီကိုသိန်းစုဆိုပြီးနာမည်ကိုတက်ပြောတာနာမည်ကတက်ပြောတာဟုတ်ကဲ့အဲ့လိုမျိုးလေနောက်တစ်ခုကလေဟိုပါပေါ့နော်အဲ့တော့ဘုဇုတ်ကပြောတယ်ဘုဇုတ်စိုးနိုင်တာပေါ့နော်ဘုဇုတ်ဟောင်းပေါ့နော်ဥစိုးနိုင်လက်ရှိဘာတာဝန်ယူထားလဲမသိဘူးသူကတာပေါ်ကပြည်သူ့တော်ကိုယ်စားလှယ်ပြည်တော်ကရွေးချယ်ကလာတယ်ပြည်သူ့တော်ကိုယ်စားလှယ်တရားရေးတိုင်းစီရင်ရေးတာဝန်ခံပေါ့ချန်ခံရေးပါတီရဲ့ချန်ခံရေးတာဝန်ခံဟုတ်ကဲ့ဟုတ်ကဲ့ကဲအဲ့တော့အခုကျွန်တော်နောက်ဆုံးတစ်ခုမေးချင်တာကအခုပြည်သူတယောက်အနေနဲ့အခုဖြာပုံဒီဒီရဲ့မှာဝင်ရောက်ရှင်ပြိုင်တဲ့ပါတီတွေထဲမှာဘယ်သူအနိုင်ရမယ်လို့ထင်ပါလဲကျွန်တော်တို့ကတော့ထင်တာကတော့ရိုးသားသားလုပ်မယ်ဆိုရင်တော့ NLD ပဲနိုင်လိမ့်မယ်လို့ထင်တယ်မရိုးမသားနည်းနဲ့လုပ်မယ်ဆိုရင်တော့ပြောလို့တော့မရဘူးပေါ့နော်ဟုတ်ကဲ့ပြည်သူအများစုကရော NLD ကိုပဲအဓိကထောက်ခံတယ်လို့တွေ့ရလားမသိဘူးလက်ရှိကတော့ကျွန်တော်တို့ကြော်ညာကားတွေလည်းသွားနေတယ်ဒီနေ့ဆိုရင်သူတို့ကတက်ခိုင်းရကဒီဒီရဲ့ကိုသွားတယ်အခုလိုမျိုးပဲလို့ဆိုရေးကအဲ့မှာကြည့်မဲ့လူလည်းတရားဥပဒေမရှိဘူးနောက်ကလိုက်မဲ့လူလည်းဒစီမမရှိဘူးကျွန်တော်တို့ဒီအင်နဒီကာသွားနေတာနောက်မှာတော့ရင်းနှီးဆန်ကျင်တဲ့အနည်းဆုံး100လောက်ပါတယ်လူရရတွေ့တဲ့နေရာတိုင်းထွက်ပြီးကြည့်ပြီးအားပေးရဲ့ဟုတ်ကဲ့ဟုတ်ကဲ့